ရခိုင်ရိုးရယဉ်ကျေးမှုဒလိထုံတန်းနေတဲ့တမိုင်းကိုမဖြောက်ဖြက်ပဲဆက်လက်ထိန်းသိမ်းနိုင်မှုရည်ရွယ်ပြီးတော့ရခိုင်ပြည်ကရင်ကကစုံလာပြည်ကျော်တရနေ့ကိုရခိုင်မျိုးသားနေဖြစ်တတ်မှတ်ခဲ့ပါတယ်ဒီသတင်းကိုခိုင်ပန်းနုကပေးပို့ထားပါတယ်ခင်ဗျာရဲ့ရှိယိုးတလိထုံနှံနေတဲ့အညီတက်မဲ့ရွေးချယ်ခဲ့တဲ့ရခိုင်မျိုးသားနေအထိမ့်မဲ့ပွဲကိုဒုတိယအကြိမ်အဖြစ်မြို့မကျောင်းလန်းကအမျိုးသားကားစက်ရုံမှာကျင်းပခဲ့ပါတယ်။ဒီလိုရခိုင်မျိုးသားနေပေါ်ပေါက်လာတဲ့ပတ်သက်ပြီးရန်ကုန်တိုင်းတိုင်းသားရဲအဝန်ကြီးကအခုလိုပြောပါတယ်။ကျွန်တော်ရခိုင်လူမျိုးများရဲ့အမျိုးသားနေဖြစ်ပါတယ်။လူမျိုးတစ်မျိုးဆိုတာကိုယ့်အမျိုးသားနေဆိုတာရှိဖို့လိုပါတယ်။ကျွန်တော်ရခိုင်လူမျိုးတွေမှာအရင်တုန်းကတော့အမျိုးသားနေဆိုတာမရှိခဲ့ပါဘူး။ပြီးခဲ့တဲ့ရခိုင်အမျိုးသားညီလာခံတောက်ဖြူမှာပြုလုပ်တဲ့ရခိုင်မျိုးသားညီလာခံမှာရခိုင်မြို့နယ်18မြို့နယ်ကလူကြီးတွေမြို့နယ်အသင်းဖွဲ့တွေလူမှုရေးအသင်းဖွဲ့တွေအားလုံးစုပေါင်းပြီးတော့ရခိုင်မျိုးသားနေ့တနေ့သတ်မှတ်တဲ့ဆိုပြီးတော့ဆုံးဖြတ်ပြီးတော့အားလုံးပညာရှင်သမိုင်းပညာရှင်များနဲ့တိုင်ပင်ပြီးတော့ဒီနေ့ကိုသတ်မှတ်တာဖြစ်ပါတယ်ရခိုင်မျိုးသားနေဖြစ်လာတာဟာရခိုင်လူမျိုးတွေအတွက်တင်မကပဲမြန်မာတနိုင်ငံလုံးအတွက်စီးလုံးညီညွတ်မှုအထိမ့်မဲ့တစ်ခုဖြစ်ပေါ်လာတာပါလို့ဒီပွဲကိုတက်ရောက်လာသူတို့ကပြောပါတယ်ရခိုင်မျိုးတွေအတွက်လည်းအရင်ကဒီလိုနေထူနေမဲ့တဲ့ကိုပိုင်ဆိုင်ရရှိလာတဲ့အတွက်ကြောင့်မျိုးဘာသာသာသနာအတွက်အားရှိပြီးတော့အခုမျိုးဘာသာသနာတော်မှမြန်မာနိုင်ငံအတွက်ပါအထူးအားထားနိုင်တဲ့စစ်စီုံနဲ့ကြည်ကြည်ပြပြနိုင်ငံတွတဲ့အတွက်တော်တော်လေးတော့လည်းဒေါက်တာနေကဖြည့်ဆည်းပြလိုက်တဲ့အဲဟာနေထူနေတဲ့မဲ့ကိုပိုင်ဆိုင်ရရှိနိုင်တယ်လို့ဒီပါလေဒုတိယအကြိမ်မြောက်ကျင်းပါတယ်ရခိုင်မျိုးသားနေခန်းနာကိုစစ်တွေမျိုးကပြည်တော်ချမ်းသာဖျားကြီးရင်ပြင်ဝင်းကဘာအကွင်းနဲ့ဥဒ္ဓမခမ်းမတို့မှာကျင်းပခဲ့ပြီးရန်ကုန်မှာတော့မြို့မကျောင်းလန်းကအမျိုးသားကားစက်ရုံမှာကျင်းပခဲ့တာပါရခိုင်ဘရင်ဆန္ဒသူရိယလက်ထက်မဟာမြတ်မုဏိကိုစောတော်မြတ်ကိုတွန်းအောင်ပြီးစီးတဲ့အထိမ်းအမှတ်အနေနဲ့ရခိုင်ပြည်ကရင်အရာကစုံလာပြည်ကျော်တရဲနေကိုရခိုင်မျိုးသားနေဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်ကျွန်မခိုင်ပန်းသူပါ